မင်းမင်္ဂလာပါခင်ဗျာကျွန်တော်ရေဆရာပိုင် 2D channel ရဲ့မေးစွေလာအောင်ပြန်လည်ပြီကြိုဆိုလိုက်ပါတယ်เนาะကျွန်တော်ဒီနေ့မေးစွေကိုလာပြောပေးတဲ့အကြောင်းရင်းကကျွန်တော်တို့16ရက်8လ2023မှာတက်မယ် 3D 1 chain 15 chain မြောက်အတွက် ဒီ side လေးပဲဖြစ်ပါရเนาะဒီ side လေးအရန်မကောင်းပါတယ်အဲ့တော့မိတ်ဆွေတို့အစာဆုံးလေးတခြားကြည့်ရှုပေးပါပြီးတော့ channel လေးကို subscribe မနှိပ်ရသေးလို့ရှိရင် subscribe တရားတစ်ယောက်ထည့်ထားပေးပါအောင်เนาะပြုရှင်ဗီဒီယိုလေးကို like လေးတစ်ယောက်ထည့်ထားပါအောင်เนาะဗီဒီယိုလေးကိုအစာဆုံးတခြားလေးကြည့်ရှုပေးပါเนาะကျွန်တော်အစင်ချင်းရှင်းပြပေးပါမယ်နားမလည်တဲ့နေရာဆိုရင် comment မှာမေးလို့ရပါတယ်ဒီအချင်းလေးကအရန်မကောင်းပါတယ်မိတ်ဆွေတို့တခြားလေးကြည့်ရှုပါကျွန်တော်အစာဆုံးရှင်းပြပေးပါမယ်ကဲအဲ့ဒါဆိုကျွန်တော်ဆက်ပြီးကြည့်လိုက်အောင်เนาะကျွန်တော်အချင်းကဘယ်ရစအောင်လေဆိုတော့ကျွန်တော်တစ်ချက်ကြည့်လိုက်အောင်เนาะကျွန်တော်ဒီမှာရှိတဲ့ရှစ်တလုံးလေဗျာเนาะမိတ်ဆွေတို့ ဟုတ်ဒီမှာရှိတဲ့ရှစ်တလုံးပြေနော်ကျွန်တော်ကဏ္ဍလေးတင်နေပြေးကြည့်လိုက်အောင်မယ်ဒီမှာရှိတဲ့ရှစ်တလုံးပြေနော်ဒီမှာရှစ်ရှစ်ဒီမှာရှိတဲ့9ဒီမှာရှိတဲ့3ရေဟောဒီမှာရှိတဲ့3ရေ4လုံးပေါင်းပြေနော်4လုံးပေါင်းမယ်အဲဒီက4လုံးပေါင်းချင်းရနေဗျာနော်7ရေ9ရေပေါင်းတော့3အဲဒီက3ရေ3ရေပေါင်းတော့6 6ရေ3ရေပေါင်းတော့6အဲဒီကပေါင်းချင်း6ကနေပြေကျွန်တော်တို့သူ့ရေ6ရေ 6ရဲ့နှစ်ခက်ပြည်နော်6ရဲ့နှစ်ခက်ကိုယူပါမယ်6ရဲ့နှစ်ခက်ကိုယူမယ်ဆိုတော့6နှစ်ခက်က9အဲဒါက9လေးကိုမစ်စရယ်မှတ်ထားပြီမြပြခဲအဲဒီတန်းလေးပဲကျွန်တော်နောက်တစ်ခုကြာတော့နောက်တစ်ခုကြာကျွန်တော်ဒီဘက်ကမှင်ရောင်လေးနဲ့ပြလိုက်မယ်ပြနော်ဒီလိုဒီမှာ7ရဲ့ဂျားလေးကအဝိုင်းတစ်ခုမြင်လာတယ်မစ်စရယ်မစ်စရယ်တိတ်မရှင်းလောက်တယ်ခင်ဗျာနော်ကျွန်တော်တစ်ချက်မှင်ဒီအမင်ရောင်เนี่ยထင်းလောက်လာပြီစအာနိနေတော့မထင်းဘူးပြနော်ဒီမှာရှိတဲ့6ရဲ့3ရင်ပေါင်းမယ်ပြနော် ဒီမှာရှေ့တဲ့၈ရဲ့၃ရဲ့ပါเนาะကျွန်တော်ဒီမှာဝိုင်းလိုက်ပါဗျာမြှစ်လို့ရှုပ်တော့ရှုပ်သွားမယ်ထင်တယ်ဗျာအဲ့ဒီမှာရှေ့ရဲ့၃ရဲ့ဂျားတဲ့နှစ်ခုပေါင်းပါဗျာเนาะရှေ့ရဲ့၃ရဲ့ဂျားတဲ့နှစ်ခုပေါင်းမယ်ရှေ့ရဲ့၃ရဲ့ပါเนาะတစ်အဲဒီကတစ်ရဲ့ပါဝါတစ်ပါဝါ၆အဲ့တော့ကျွန်တော်ရရှိထားတဲ့ပါဝါနှက်ခက်လေးကိုကျွန်တော်တစ်ချက်ကြည့်မယ်ဗျာเนาะအဲ့ဒီအတိုင်းလေးပဲကျွန်တော်ဆက်ကြည့်မယ်ဆိုရင်ကျွန်တော်ယူရမယ့်ကဏ္ဍကကျွန်တော်ဒီအလဲအဟာလေးပဲဗျာเนาะကျွန်တော်ကျွန်တော်ဒီမှာတစ်ချက်ဝိုင်းပြပြီမြတ် ဒီကဏ္ဍလေးကိုပဲမဲဆွေတွေယူเอาပါဗျာနော်အဲဒီကအချင်းလေးကိုယူပါပါအဲဒီကအချင်းလေးကပါလေဆိုတော့916 916အချင်းလေးကိုကျွန်တော်ဒီမှာရေးလိုက်မယ်916အချင်းကဲနောက်ရက်မှာထွက်ကဏ္ဍကိုကျွန်တော်တစ်ချက်ကြည်လာထွက်ကဏ္ဍကကျတော့ကျွန်တော်ဒီမှာနော်ဒါကထွက်ကဏ္ဍလေးဖြစ်ပါတယ်ကဲထွက်ကဏ္ဍလေးက936ကဲ936ဆိုတော့ကျွန်တော်ဒီမှာရေးလိုက်မယ်936ကဲအဲဒီက936တိုင်းပါဆိုကျွန်တော်တို့ဘယ်နှလုံးအောင်သွားကြလဲမဲဆွေတစ်ချက်ကြည့်ပါဟောဒီမှာ92လုံး အော်ဒီမှာ6တလုံးเนาะ2လုံးအောက်ပါဆိုရင်ထွက်ခဲ့ခဏ42 6ဆိုတော့အောက်ထွက်ခဲ့တဲ့အချိန်တွေက6 6ဆိုနေ2လုံးလေးပဲဖြစ်ပါတယ်။ကဲအဲ့ဒီဓာတ်လေးပဲကျွန်တော်ဆက်သွားမယ်ဒါတော့ပထမတစ်ခွပเนาะကဲအဲ့ဒီဓာတ်လေးလိုပဲကျွန်တော်ဆက်သွားမယ်ဆိုတော့ဖြစ်တဲ့အတွေ့ကျွန်တော်အောက်ပိုင်းနေနေဆင်းမယ်မိတ်ဆွေမရှင်းလို့ရှိရင်ဟိုနေနေလေးဖြေ့ကြည့်ပြီဗောနော်ကျွန်တော်လေးချက်လေးတော့ရေးထားပြီလေဗျာเนาะအချို့ဟာတွေတိတ်မရှင်းပါဆိုလို့ဗောနော်ကဲအဲ့ဆိုနောက်တစ်ခွဆက်သွားနောက်တစ်ခွမှာကျွန်တော်လည်းဆုံးတော့လိပဲကျွန်တော်တို့တို့အောင်ဖြစ်တဲ့အတွေ့ဒီအပေါ်ကနေပြေယူပါမယ်နော် ကဲနောက်တစ်ခွက်ကျွန်တော်ရေးမယ်ဗျာ။ကဲနောက်တစ်ခွက်မှာဆိုရင်လဲကျွန်တော်ဒီမှာရှိတဲ့၉ရဲဟောဒီမှာရှိတဲ့၃ရဲဟောဒီမှာရှိတဲ့6ရဲဟောဒီမှာရှိတဲ့7ရဲလေးလုံးပေါင်းပြီဗျာနော်။လေးလုံးပေါင်းပြီဗျာလေးလုံးပေါင်းမယ်။အဲဒီကလေးလုံးပေါင်းပါဆိုတော့9ရဲ3ရဲပေါင်းတော့9 9ရဲ5ရဲပေါင်းတော့5နော်။9ရဲ6ရဲပြောင်းနော်။9ရဲ6ရဲပေါင်းတော့9 9ရဲအော်ဒါက7ရဲပေါင်းတော့6ဆိုပြီးရရှိပါလေဗျာနော်။အဲဒီက6ဆိုပြီးရရှိတဲ့ခဏလေးက6 အဲဒီက6ရယ်မျိုးစိလိုယူယူပါမှာကနှက်ခတ်ဖြစ်တဲ့အတွက်6ရယ်နှက်ခတ်က9အဲဒီက6ရယ်နှက်ခတ်9လေးမျိုးစိလိုဒီမှာမှတ်ထားပြီရနော်ကဲအဲဆိုနောက်တစ်ခုယူမယ်နောက်တစ်ခုကကျတော့ကျွန်တော်အစောနာလို့ပေါ့နော်ကျွန်တော်ဒီတစ်ခါတော့မစ်စိလိုရှုပ်သားမှာဆိုတော့ဖြစ်တဲ့အတွက်ကျွန်တော်ဒီတိုင်းလေးပဲမြားလေးပဲထုတ်လိုက်တာမယ်နော်အလင်းမှာမြင်လိုက် lambda တိတော့ဒီမှာကျွန်တော်မြားလေးထုတ်လိုက်အလင်းမှာမြားလေးထုတ်ရတယ်9ရယ်6ရယ်ကိုမြားထုတ်လိုက်တူတူကဲနောက်တစ်ခုအပေါင်းပြရမယ်အဲနောက်တစ်ခုအပေါင်းပြရမှာ9ရယ်6ရယ်ပေါင်းတော့9ရရတယ်ပြီအဲဒီက9လေးဒီမှာမှတ် ကလေးက9ရဲ့ပါဝါ9ရဲ့ပါဝါက3အဲ့တော့မိဆွေတို့ကရရှိတဲ့ကနလေးက6ရဲ့နှက်ခရဲ့9ရဲ့3ညဖြစ်တယ်အဲ့ဒါဆိုမိဆွေတို့ဒါလေးကိုယူရမယ့်ကနလေးကကြတော့ကျွန်တော်ဒီအလေလေးရထာနေပြီဒီဘက်ကပါနော်ရှေ့တလုံးမပါဘူးနဲ့နောက်ကဟာပဲရောမှာဖြစ်တဲ့အတွက်ရရှိတဲ့ကနန်းလေးကပါလေဆိုတော့6 3ည sorry ဒီတော့ဒီဘက်မရှိတော့ဒီဘက်ကြည့်လိုက်မြန်ဆွေရရှိခဲ့တဲ့ကနတော့ဒီဘက်မှာပဲရှိလိုက်တော့မယ်ရတဲ့ကန9 6 nga 3ညဆိုပြီးရရှိတယ်เนาะကိုက3ညဆိုပြီးရရှိတယ်။ကဲထွက်ကဏ္ဍ၄တစ်ချက်ကြည်လာ။ထွက်ကဏ္ဍကနောက်နောက်ပတ်မှာပါနောက်ပတ်ပြီးနောက်နောက်ထွက်ဆင်းမှာထွက်လာ6 3ည3ပဲဖြစ်တယ်။အဲ့တော့6 3ည3ထွက်သွားခဲ့တယ်ဗျာเนาะ။6 3ည3ထွက်သွားခဲ့တယ်။ကဲကျွန်တော်ကဏ္ဍလေးသေပြီးအပေါ်မှာပဲရေးထားတော့မှာဗျာနော်။စိတ်ရှိရှိနဲ့တို့ချက်ကြည်ပေါ့နော်။အစရရတဲ့ကဏ္ဍက6 5 3ညထွက်ဆင်းမှာက6 yeah तो के အဆောင်းနဲ့ခဏတစ်ချက်ကြည့်အောင်ဒီမှာ၉တလုံးအောင်ပြီဒုညာတလုံးအောင်ပြီဗျာနော်အဲဆော၉ဒုညာ၂လုံးဝါချင်း၄လုံးဆက်တိုက်ပေါ့နော်၄လုံးဆက်တိုက်လေးဒီဟန်မျိုးနဲ့အောင်းနေဗျာနော်ကဲအဲ့ဒီတန်းလေးပဲကျွန်တော်တို့ဆက်သွာမယ်ဆိုရဖြစ်တဲ့အတွက်ကျွန်တော်တစ်ချက်အောက်ဖက်လေးတစ်ချက်ဆက်သွာလိုက်အောင်ကဲအဲ့ဒီတန်းလေးပဲကျွန်တော်ယူရမှာဖြစ်တဲ့အတွက်အောက်ဖက်လေးတစ်ချက်ဆက်ကြည့်မယ်အောက်ဖက်မှာလည်းဘလို့ယူရမှာလဲဆိုတော့အဆောင်း ਨਾਲ ူပဲဖြစ်တဲ့အတွက်ဟောဒီမှာရှိတဲ့၉ရေနော်ဒီမှာရှိတဲ့၉ရေ လာ sorry ဗျာကျွန်တော်တစ်ချက်ပြင်ပြင်လောက်နေတာကြီးရတာဗျဟောဒီမှာရှိတဲ့၉ရေဟောဒီမှာရှိတဲ့၈ရေဟောဒီမှာရှိတဲ့7ရေဒီမှာရှိတဲ့6ရေ၄လုံးပေါင်ဗျအဲဒါက၄လုံးပေါင်ကြီးဗျာเนาะအဲဒါက၄လုံးပေါင်ကြီးကိုမေးစုလောက်ယူเอามาပါအဲဒါက၄လုံးပေါင်ကြီးပါ အဲဒီကလေးလုံးကိုမေးစစ်လို့ပေါအောင်မှဖြစ်တော့လေလေးလုံးပေါအောင်ပဲကိုယ့်ရဲ့တည့်အောင်တော့၃ည၃ညရဲ၃ရဲပေါအောင်တော့၃အဲဒီက၃ရဲ4ရဲပေါအောင်တော့၃ညဆိုပြီးရရှိပါရယ်ဗျာနော်အဲဒီက၃ညကိုမေးစစ်လို့ကနှက်ခက်ပြောင်းမယ်အဲဒီက၃ညရဲနှက်ခက်ကခွန်မယ်ဖြစ်ပါရယ်ဗျာနော်အဲဒီတိုင်းလေးပဲကျွန်တော်တို့ဆက်ပြီးယူရအောင်မှဖြစ်ပါလေအဲတော့နောက်တစ်ခုကလေဆွမ်းအပေါ်ကလူပဲဖြစ်တော့တဲ့မေးစစ်ဒီချားလေးတည်းမြင်လာမသိဘူးနော်ကျွန်တော်ဒီမှာမြားလေးတော့ထုတ်လိုက်တယ်မြင်လာမသိဘူး၉ရဲ၃ရဲပေါတော့ချားလေးကလုံးနဲ့လုံးမြင်လာမသိဘူးအဲဒီက၉ရဲ၃ရဲပေါအောင်ပဲဗျာ ကိုရတ it ေ um. ာ And ့ရ no, င်ပ no like ေါင no, ်းတော no, ့နှစ်ဆိုပြီးရရှိပါရကြာအဲဒီကနှစ်ကိုမိတ်ဆွေတို့ကပါဝါပြောင်းမိပြန်နှစ်ရပါဝါနှစ်ရပါဝါခွန်ကဲအဲဒီကနှစ်ရပါဝါခွန်ရရရှိခဲ့တဲ့ကနဲလေးကနေပြီးတော့ကျွန်တော်တို့ကယူเอามาဖြစ်တဲ့အတွက်ဟောဒီကအလေလေးရရရှိခဲ့တယ်ခွန်နှစ်ခွန်ဆိုတဲ့ကနဲလေးကိုကျွန်တော်တို့ရရှိပါရကြာအဲဒါကွန်နှစ်ခွန်ဆိုတဲ့ကနဲလေးကိုမိတ်ဆွေတို့ကမှတ်ပြီးပါ Sorry ပြပါကျွန်တော်ကနဲလေးတစ်ချက်ပြန်ပြီးရွှေ့ဆွဲအောင်ပါဗျာနော် အပြည့်ထွက်ကြလို့ပါ न न ။ကြည့်ရဆိုကျွန်တော်ဆက်နေရရှိရေခဏဘာလीလဲခွန်နေခွန်ဗောနောခွန်နေခွန်ဆိုတဲ့ခဏလေးပဲဖြစ်ပါတယ်ပြ။အဲဒီကခွန်နေခွန်တော့ခဏခဏလေးကိုမြေဆိုဒီမှာမှတ်မယ်။ခွန်နေခွန်။ Okay ။ခွန်နေ ကဲနာရထွက်စင်ကိုတစ်ချက်ကြည့်အောင်နာရထွက်စင်မှာထွက်ခဲ့ကနေဘာလဲဆိုတော့ဒီမှာပါ6 0 2တကယ်6 0 2ဆိုတော့မေးစရဘအောင်လဲကြီးမယ်0 2 0ဆိုတော့6 0 2ဆိုတော့ layer 0ရဲ့2ရဲ့နောက်မှာဒီပဲထွက်ခဲ့တဲ့0ရဲ့2ဆိုတော့ဒီမှာ0တစ်လုံး0တစ်လုံး2တစ်လုံးဟောဒီမှာ0 နေဆိုအအောင်ပါလေဗျာနော်။ကဲအိတ်တန်လေးပဲကျွန်တော်ဆက်သွတ်ကြည့်မယ်။အိတ်တန်လေးပဲဆက်သွတ်ကြည့်ရမှာဖြစ်တဲ့အတွက်ခဏလေးရရှိခဲ့ခဏလေးမဆက်သွတ်မယ်ဆိုတော့နော်။အပေါ်မှာရှိတဲ့4ရဲဟိုဒီမှာရှိတဲ့6ရဲဟိုဒီမှာရှိတဲ့2ရဲဒီမှာရှိတဲ့3ရဲ၄လုံးပေါင်ပါနော်။ဟုတ်ကဲ့အအောင်ရရင်တော့ကျွန်တော်မရှင်ဖြတ်ပြီးမယ်နော်။ခုကတော့မစုံနေနေဟိုတခြားလေးနည်းနည်းဖြည့်ဖြည့်ပြီးတော့ជីပေးလိုက်ပါနော်။ဖြည့်ပြီးတော့ជីပေးလိုက်ပါ။အပေါ်ရောက်မှမမြင်ရောက်ဆိုရင်ကျွန်တော်အပေါ်မှာတခြားလေးတစ်ချက်ပြန်ရည်ပေးပါမယ်။ ကျဲဆ e က so so er ်က e ျ ia, na, a, ွန်တော်ဒီမှာဆိုရင်ခုရင်ရှေ့ရဲ့နှစ်တုံညရဲ့ပေါင်းမယ်ခုရင်ရှေ့ပေါင်းတော့၅အဲဒီက၅ရင်နှစ်ရဲ့ပေါင်းတော့9အဲဒီက9ရင်တုံညရဲ့ပေါင်းမယ်ဆိုလဲ9ပဲရရှိတာဖြစ်တဲ့အတွက်မြေစုလည်းရရှိတဲ့ကဲခဏလေးက9ဆိုပြီးရရှိပါရယ်ဗျာเนาะအဲဒီက9မြေစုလည်းပဲပြောရအောင်လေအဲဒီက9လေးရောမြေစုလည်းနက်ခတ်ပြောင်းပေးပါမယ်ဗျာနက်ခတ်ပြောင်းပေးမယ်ကဲ9ရဲ့နက်ခတ်တဲ့ဗျာเนาะ9ရဲ့နက်ခတ်တုံညအဲဒီတုံညရရရှိခဲ့ ပြရောကျွန်တော်ဒီဖက်ဘေးလေးကကျွန်တော်ဆက်ပြီးတို့ရအောင်ပါဆိုရင်6ရဲ့2ရပြားကြားလေးတောင်မှမြင်လားမသိဘူးကျွန်တော်မြားလေးတော့အနီလေးထိုးလိုက်ပြီပြပိတ်တော့မရှင်းဘူးပဲဗျာ6ရဲ့2ရအလဲနှကွက်လေးတွေ့လားမသိဘူးအဲ့ဒီကနှလုံးပေါင်ပြား6ရဲ့2ရပေါင်တော့မင်းဆိုရရှိခဲ့တဲ့ကဏန်းက3ညကဲ3ညရေပါဝါတဲ့3ညရေပါဝါကငါအဲ့ဆိုရရှိခဲ့တဲ့စိုက်ကနီးရရှိခဲ့တဲ့ယူရမဲ့ကဏန်းလေးကဘာဖြစ်သွားမလဲမသိဘူးဟောဒီမှာရှိတဲ့ ပေးတိုက်လေးနဲ့ပေါ့နော်ပေးတိုက်လေးနဲ့ခုတလုံးဖဲ့ပြီးတော့ဒီနောက်က၃လုံးပဲယူပါမယ်တဲ့အဲဒါက၃၃၃ကနေစယူမယ်ဆိုတော့၃၃ပဲလေ၅အဲဒီက၃၃၅ကိုရရှိခဲ့တဲ့ခဏလေးကိုကျွန်တော်ဒီပဲပေးရမှာပဲယူလိုက်ပါဗျ၃၃၅ဆိုပြီးရရှိခဲ့ပါတယ်အဲဒီက၃၃၅ကိုရရှိခဲ့ရဖြစ်တဲ့အတွက်၃၃၅ ၃ည၃ည၅เนาะ၃ည၃ည၅ကနေပြီးတော့ရရှိခဲ့တဲ့ గణ န်းလေးမှာနောက်ရထွက်စင်အောင်မေးစုတော့တစ်ချက်ကြည့်ပြရမယ့်ဗျာเนาะနောက်ရထွက်စင်ရပါလေဆိုတော့ဒီမှာရှိခဲ့တဲ့၅၃၃ညဆိုတဲ့ గణ န်းလေးပဲဖြစ်ပါတယ်ဗျာเนาะ၅၃၃ညဆိုတဲ့ గణ န်းလေးပဲဖြစ်ပါတယ်အဲဒါဆို၅၃၃ညဆိုတဲ့ గణ န်းလေးမှာမေးစုတို့ကဘာတွေအုံတော့လေတစ်ချက်ကြည့်အောင်ဗျာเนาะ အဲ့ဆိ slowly, ုရင်န to ောက်ရက်မှာခ okay. ျက်ခဲ့တဲ့53တုံညာတွေမှာပဲဆိုလိုအောင်းနေဆိုရင်ဒီမှာချိတဲ့တုံညာတုံညာတလုံးအောင်းမယ်။ဟောဒီမှာရှိတဲ့၅တလုံး၊တုံညာရဲ့၅ရယ်ဆိုတဲ့လုံးဆက်တိုင်းအချင်းလေးဆက်တိုင်းလည်းအောင်းနေပြန်တော့။ကဲအဲ့ဒီအတိုင်းလေးတည်းပဲကျွန်တော်ဆက်သွာပြရမှာဖြစ်ပါလိမ့်ဗျာ။အဲ့ဒီတိုင်းလေးပဲဆက်သွာပြမှာဆိုရင်တော့မဖြစ်လို့အော်ဖတ်တော့သေမရှင်းတော့ဗျာ။မရှင်းတော့ဖြစ်လို့တဲ့မဖြစ်လို့ဒီဘက်ဘေးလေးကနေပြီးကျွန်တော်တသေးလေးရေးပေးမယ်နော်။ဟိုအော်ဖတ်ရမှာဒီဘက် side တစ်ခုပြင်ပြဆိုလည်းပြင်ပြပေးပါမယ်နော်။ကဲအဲ့ဒီတိုင်းလေးပဲကျွန်တော်တို့ဆက်သွာပြရမှာဖြစ်တဲ့အတွက် ဟုတ်ဒီမှာရှိတယ်ငါးတလုံးနဲ့ပြဗျာ။ဟိုဒီမှာရှိတယ်သုံးညတလုံးဟိုဒီမှာရှိတယ်ငါးတလုံး။အဲဒီကလေးလုံးပေါင်းချင်းကနေရရှိခဲ့တယ်။နှစ်ခက်ကိုချက်ရှိမှာဗျ။ကြည့်ငါးရဲ့သုံးညရဲ့ပေါင်းတော့သုံးည။ sorry ငါးရဲ့သုံးညရဲ့ပေါင်းတော့ငါငါးရဲ့သုံးညရဲ့ပေါင်းတော့ငါ။အဲဒီကငါးရဲ့သုံးညရဲ့ငါးရဲ့ငါးရဲ့ထပ်ပေါင်းရယ်ဗျာ။အဲဒီကငါးရဲ့ငါးရဲ့ထပ်ပေါင်းတော့သုံးညလိုပဲရရှိပါတယ်နော်။အဲဒီကသုံးညလေးရရှိခဲ့သုံးညရဲ့နှစ်ခက်ဗျ။ခုသုံးညရဲ့နှစ်ခက်ကခုဒီကနေပြီးတော့ယူရမှာပဲဖြစ်တဲ့ဖြစ်တဲ့အတွက် အလေး၄လုံးကိုလည်းပေါင်းခြင်းယူရမယ်ပြအလေး၄လုံးမှာဆိုတော့9ရဲ့3ရဲ့ပေါင်းမယ်9ရရရှိပါတယ်ပြနော်အဲဒီက9ရပေါワー၄ပြ9ရပေါワー3ကဲဒီဆိုင်လေးကနေရာရှိခဲ့တဲ့ခဏန်းနေပြီးတော့အချင်းလေးကိုယူရမယ်ဆိုရင်တော့အဲဒီကအချင်းလေးကပါလေးဖြစ်မလဲဆိုရင်5 9 3ဆိုတဲ့အချင်းလေးပဲဖြစ်ပါလေအဲဒီက5 9 3ဆိုတဲ့အချင်းလေးကနောက်ဘယ်ဆီကိုပေးရမှာထွက်ပေးရမှာလဲ เอ๊ะได้กันนี่ปิ๊ดบ่นล้วนลามาเลยอโปว่าไซต์ดิใต้มั้ยส่วนเนาะ1ลุงเซตไดปะเนาะ1ลุงเซตไดอ๋อนะไอ้เราเอริ45ตนเนี่ยก็1ลุงเซตไดไปลามาล่ะเท่ไปลามาล่ะสรมั้ยสร6เนี่ยมาดิแจกจี้ไปอ่ะบะครับไอ้เราจังโดดี45ตนสรเหล่านี้ก็เราจังมามั้ยสรด้วยยีไปไล่ไปบะเนาะ4 45ตนเนี่ยก็จัง6นี่ဖြစ်ได้ด้วยจัง sorry ပြကျွန်တော်ဒီမှာခေါင๋าတုံညအချင်းပြနော်ကြည့်အဲ့ဒီကအချင်းလေးတွေပြအလုံးလေးတွေကျွန်တော်တို့ဆင်းမလဲဆိုတော့မရှိတို့က16ရက်နေမှာပဲကြည့်ရမှာပြနော်အဲ့ဒါ16ရက်ရှစ်လား နတ်တောင်းနတ်စက်၃ရက်နေပါကျွန်တော်ဒီ3လုံးနေပါဘာလို့ဒီ9၃ရက်နေတာ9 5နေဆင်မလား9နေ3နေဆင်မလား3နေ9နေပဲပေါင်းဆင်မလားကြည့်အဲ့ဒီလိုလေးနေပြီဆိုတော့9 3နေဆိုတဲ့အချင်းလေးကနေပြီးတော့နောက်ရက်15ချိန်မြောက်မှာထွက်ရှိမဲ့1ချိန်နေနေကနေပြီးတော့ကျွန်တော်နှလုံးလေးတွေအောင်းပါလေဗျာเนาะကြည့်အဲ့ဒီយ៉ាងလေးပဲကျွန်တော်ဆိုတစ်ချက်အပေါ်မှာပြန်ပြပြဆိုင်လေးကမရှင်းလို့ရှင်မေးဆိုတစ်ချက်ဟိုလို့လေဟို စက်ဝင်ချက် UV ကိုအောင်ပြန်ကြည့်လို့လည်းရအောင်နော်ကျွန်တော်ကဒီမှာရှင်းပြပြနေနေလေးရှုပ်သွားတယ်ဗျဒီအပေါ်နာလေးမှာပေါ့ဆလုံထဲကနေနဲ့ထက်တဲ့သုံးအောင်ဖြည့်နေဗျနော်အဲ့တော့ဒီကျွန်တော်ဝိုင်းထားတဲ့အရာလေးမျိုးဆိုတော့တစ်ချက်ထောက်ကြည့်မယ်ဆိုရင်တော့တစ်ချက်မြင်ရတယ်ဗျအဲ့တော့ဝိုင်းထားတဲ့အရာလေးမျိုးဆိုတော့ဟိုဆင်ခြေသုံးတပ်ပြီးကြည့်ပြီးလို့ရပါမယ်နော်အဲ့ပြဒီပါဝါနောက်ခက်ပြောင်းတာတော့မျိုးဆိုလို့နောက်လေးမှာပေါ့နော်အဲ့ဒီတန်းလေးပဲယူပြီးတော့ကျွန်တော်အ chain လေးထုပ်ပေးလိုက်ပါ ले နော်ဒီ chain လေး593ဆိုတဲ့ chain လေးကို6ရက်နေ့7ရက် 66ရက်8လပိ yes, ang, ုင်း2023နေပြ Even, you, you um. ီဆီတော့နှလုံးတီချာပေါ့လာပါပြီเนาะအဲ့ဒီတိုင်လေးပဲမစ်ဆရိုယူပါခဲဆိုကျွန်တော်ဒီနေ့ဗီဒီယိုလေးတလောင်းနဲ့ဆောင့်တယ်ပါမှာကျွန်တော်နောက်ပြီးတော့မှာအလုံးနဲ့တူတူပြန်လည်ဆောင့်ပေးပါအောင်ပြေနော်ကဲကဲဒီနေ့ဗီဒီယိုလေးတလောင်းပါဗေမစ်ဆရို channel လေးကို subscribe တဲ့အောင် channel ထားပြီးပေါအောင်အားလုံးပဲပိုင်ပါ